哎，你叫我弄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 ，你叫我
啦，没弄呢，没弄呢。哦，你干嘛？你那个手机没弄？啊，咋的？啊，都做到工作了，两个八多了的。没办法，干了。啊，弄不了吧？哪个了？啊，弄不了。弄没往哪里弄吧？我往哪里？哦，啊，弄不了吧？没了，那我不会。哎呀，现在的那个，哎呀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 ，哎怎么了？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 怎么你个喇叭！啥鬼两斤两两？你呀？为嘛两嘛？两嘛？十五块两个嘛？两嘛？两嘛？两斤两两的。你来啦？你个喇叭！来给你当场点一把，点一把，别忙。你好，苗头苗头白白的。那不是他。你个喇叭，青梅，老几？你咋的？老几，我那当场完了。来来，你那当场吧。被六千一把，那回呢？就要不要搞你六百块没？青梅，我讲，我这给我帮忙啊。帮忙，那些干娘的。我那我立马拿他油头做呢，图片比较多嘞，多少面貌下面的表白呢？不六百，哎，不管你哪个的钱不，你不拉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 ，这得拉了就拉。会吗会？会有啥没有啊？哎，不这样挂，把羊驼来挂。没有没有，不这样，没必要，没必要。我先去了。你个喇叭好个，坐在九三一的好个，搞嘛的？可以，刘叔叔啊，搞嘛的？不行，你下来哦。危险拍吧，危险拍吧。你下来，出啊，搞嘛的？不要拍他们，可以拍吧的，有叔叔那可以。我也下一帮了。累过，可累过。老哥嘞，几个陪陪吧，几个陪陪吧。我这就让你，好个吧，估计啊，下一棒呢，给你嘞。陪着你没路吧？那兄弟俩不会搞那个弄一把没？不比啊？不搞不陪了，搞不陪了。我也陪陪吧的，陪陪吧的。不三也陪吧的。宝马的，我留下来弄。OK， 可以。OK， 陪陪吧，你另外我来，我都看一看来。OK， 陪陪干你吧，可以。马医生，马医生陪陪吧，兄弟。我给他陪陪吧，兄弟。
ကိုဘတ်တ်ဖယ်ပေးပါအောင်နဲ့ကောင်းပါလေယူတို့နော်လိုက်ကောက်ခွာလိုက်ကောက်ခွာကောင်းပါလေကောင်းတယ်ဟုတ်ကဲ့ပါကိုကြီးမင်းရောက်ရဲ့ဒါဆိုရှင်းသွားရမယ်ကိုကလာဖယ်ပေးပါအောင်ကိုကလာဖယ်ပေးပါအောင်နဲ့ကိုရေးပေးလို့ရှင်းပါအောင်နော်ဘာကောင်းပါနော်အလေတည်ရင်း2000 ဆောင်ပါကိုနမဟိုရွှေချတဲ့ဘုရားပဲပါလို့အကိုရေဖယ်ပြပါအောင်နဲ့အကိုရေကောင်းပါလေကိုနောင်းကိုနောင်းဟေးအချီလူဝိုင်းဝိုင်းနဲ့ဖယ်ပြပါတဲ့ဝေးပါလေဖယ်ပါရှေ့ကနေဖယ်လေးပါဖယ်ပြပါဟုတ်ကဲ့ပါကိုသိန်းတော်ရေဟိုင်းပါပေးလို့ရှေ့ပြပါအောင်နော်ကိုသိန်းတော်ကောင်းပါလေရိုးတို့အလုပ်ကြီးကြပါလေကောင်းပါလေလို့ကိုရတာတို့တို့တိုင်းတော်ကိုကြီးပြေးလို့ရှိုင်းပါအောင်နော်အရှင်မူလီယာပွဲကောင်းနေဒီပြေးလွှင့်ပြပါမယ်နော်ဘုမအမတ်မကအမတ်တူပဲကြည့်ပါသေးရဲ့ကိုလူကိုမကိုလူကိုမဘရေယူပါကိုလူကိုမဝင်းဝင်းကောင်းပါနော်ပွဲကကောင်းပါနော်ဘုရားကောင်းနေပါပြီ။စောထက်တယ်။စမ်းထက်လားစောထက်။ဘုထက်။ကောင်းပါတယ်ကိုနေအောင်တိုက်သွားတော့ကောင်းပါတယ်နော်။ကောင်းပါတယ်ပွဲကောင်းပါ။2000ပါနော်။ဘောင်းအောပါ။မင်းမရှိဒီကလာရမင်းမရှိဒီကလာဝဲတူကိုဝဲတူကိုဝဲတူဗစားပိတ်ပေးပါတဲ့ကိုဝဲတူဗစားပိတ်ပေးပါဟာဒါပြီးသာပြီးရလုံးရတယ်နည်းလည်းလိုက်ကောင်းပါတယ်လည်းလည်းလိုက်ကောင်းဟုတ်ကဲ့ပါကိုကြီးကိုနိုင်ကြီးကျေးဇူးအရနော်ကိုကြီးနော်ပြေးလို့ရှေးပါအောင်နော်ကိုတော်ငယ်အပိနေတော့ကိုကြီးကိုကြီးအပိနေလာတယ်ဝါအောပါအာကိုကိုတော်ငယ်ဖန်ပါပြတယ်ကိုအမောနောက်ပြီနော်ဝမ်မိုးရေကိုကြီးတပါးသားကြီးဒီတပါးသားဖြစ်စီရနော်ဘောင်းပါဟုတ်ကဲ့ပါနာယူပဲနိုင်ပါပါတဲ့ဟုတ်ကဲ့ကိုရံပြီးသေးပါဦးနော်ပွဲပြီးမှတည်ပါပါအမှန်တရားအဲ့ဒါအမှန်တရားဝမ်မိုးကိုကြီးပြေးလို့ရှဲပါအောင်နော်ကိုကြီးဘေးလေးရဖယ်ပေးပါဘေးလေးရဖယ်ပေးပါအဲ့ရောင်ထွက်တယ်ဒူဝမ်းပါရောင်ထွက်ရပါအာဒဲရှက်ပဲလို့ကောင်းပါတယ်ဒူရဝေးပါရဲ့နော်ဝတိရှဲပြပါကိုကမိုးရေမကောင်းပါနော်ခုပါလားဟောယူစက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 ောယူကောင်းပါတယ်ကိုနောင်အဘေယိုတို့ကောင်းတော့ခုပါပါကောင်းပါကျေးဇူးရှင်ဆက်ပြစ်ရှိအော်ကဲဟုတ်ပါဘူးကြီးလေ။အော်လိုင်းနဲ့နေကကိုစီကနောက်တယ်နော်ကိုကြီးနော်။ကိုကြီးကိုစီတွေပြေးလို့ရှဲပြပါအောင်နော်။ဟုတ်ကဲ့အခုပဲပါနော်ကိုကြီးကိုအောင်ထိုင်ကိုကြီးအခုပဲပါနော်။ပြေးလို့ရှဲပြပါအောင်နော်ကိုစီတွေ။ကိုအောင်ထိုင်ကိုကြီးပြေးလို့ရှဲပြပါအောင်နော်။ကိုင်းနေဝင်နေကိုင်းနေဝင်နေကိုင်းချင်းပါ။စီမေးလေးရပါပြေးပါ။ကောင်းပါတယ်။ကောင်းပါလေခေါင်းတိုက်သွားတာကောင်းပါလေနော်အဲ့ဒါလိုင်းကက်ကြီးဖမ်းသွားတာကောင်းပါလေဘလေးလေးဖယ်ရမယ်ပုံငါးဆက်တရားလဲသိတော့သိတော့တိတ်မောပါနဲ့တဲ့အိမ်မရလို့လေဟုတ်ကဲ့ပါကိုကြီးဟုတ်ကဲ့ကိုကြီးနမ်းဦးပါနော်ကိုအောင်ထိုက်ရေနမ်းဦးပါကောင်းပါလေကောင်းပါလေဒီဘွယ်မျိုးမှမဆွဲဘယ်ဘွယ်မျိုးဆွဲမှဆွဲဟုတ်နေတော့ကျေးဇူးတင်ပါတယ်စာဖတ်မယ်လို့ပြောဟုတ်တို့ကွဲမြန်အောင်လုပ်ပြရစီကျေးဇူးတင်ပေါင်းပါတယ်ပါပဲတရားလုံးနေတာပေါ့ပေါ့ပါလို့ကားတယ်1 3ပါဝေးဝေးကိုနှောင်းစာပြန်ရပါပြီဝေးပါတယ်နော်ဝေးဝေးဝေးအမှားတရှိအောင်နော်ဒီကပါတံပါဝရင်းတူလေးလူယူဝမ်းမှာကိုနှောင်းစားမယ်ပါနော်ကိုရေးပြေးလို့ရှဲပြပါအောင်နော်ဟောလုံးဟေးမိမိမိရရင်ယူကောင်းပါလေတက်ရင်ကိုနှောင်းချင်းစေပါတော့ကောင်းပါနော်အကိုရေးကြည့်ရအကိုရေးကြည့်ရအသားမင်းနဲ့ကိုရေးဖယ်ပေးပါတဲ့
မစားပါကမရှိရဲ့ဟိုဝမ်းရွာပါကိုရေနော်ဝါကိုပါငါဇက်စားပြီမှာနော်ရှေ့ပဲလို့ကိုပေါ်တဲ့ပေါ်တဲ့ဖေသာမြဲလို့တဲ့ပေါ်တဲ့ရေဘယ်လိုအကောင့်ပြေးတော့ဖေးတော့ဝင်နေတဲ့ကြောင့်နေတဲ့ဘာကိုခါကျော်ရပေးမလားကိုပေးမလားကျော်ဟောပါနေပါဘာမဟုတ်ပဲဘယ်လိုကမှတ်ပါနေလဲအကိုပဲပါအကိုပဲပါအေးရယူပေးမလားကိုနားတော့ပေးတာလို့ကြည့်ရပေးပါတဲ့ကြည့်ကိုပေးပါရပ်နေရသမားယုံနဲ့ကောင်ဖေးပေးပါတဲ့ရုပ်စုစုနဲ့ကောင်ဖေးပေးပါတဲ့တိုင်းမော်နဲ့တိုင်းမော်နဲ့အေးလေးစောရအေးလေးစောရရှိလို့လာဆိုင်ကွာဖေးလို့ရအောင်ဟုတ်ကဲ့ပါစီမေးလေးရပါပြီပါစီမေးလေးရပါပြီပါကိုကြီးရှေ့ရပါပြီစီမေးလေးရပါပြီပါအားလို့နော်ကောင်းပါလေနော်ကိုနောင်တိုင်းကကြီးဖမ်းသွားတာကောင်းပါလေသခေါ်ကြီးသောယူသောယူကိုဝမ်းမှာကိုဝမ်းမှာတိုင်းတော်ကိုကြီးရေးပေးလို့ရှယ်ပါအောင်နော်ကောင်းပါလေဘွဲကကျူးကောင်းပါလေနော်ကြာကြီးကိုဖယ်လိုက်ပါတဲ့ကြာကြီးဖယ်ပြီးပါဘိုးဝမ်းပါစကောယူစကောယူစကောယူကောင်းပါတယ်ကိုနောင်ကောင်းပါတယ်နော်အခုရေးပေးလို့ရှင်းပြကြပါအောင်နော်ကိုရဲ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 ဖယ်ပြီးပါဖယ်ပြီးပါကြည့်ရကိုရဲဖယ်ပြီးပါဟဲ့ငရဲဟိုက်ဝမ်းမှာကိုနှောင်းစားပင်မှာလေအရောင်တွေဖက်တယ်တော့ဒါအခုအချိန်ကောင်းပါလေကောင်းပါလေလိုတို့နေပြရပါတို့နေပြရပါဖယ်ပြပါဖယ်ပြပါကြီးအကိုဖယ်ပြပါဟုတ်ကဲ့ပါကိုကြီးကျေးဇူးတင်ပါနော်ကိုသိန်းတော်ကြီးရှယ်ပြကျေးဇူးတင်ပါကောင်းပါလေပွဲကောင်းပါလာလာလာမယ်အမခန္ဓာကြီးလိုက်ဒေဗီကောင်းပါလေဝေးပါပါနော်ဖမ်းပြီးတော့ကိုနောင်ကောင်းပါလေကောင်းပါလေတက်ချက်ဖယ်ပေးပါတဲ့ရုပ်စုစုနဲ့အောင်ဖယ်ပေးပါတဲ့ဒီဒီစစ်ပါငါဇက်စားပင်ပါနော်ငါဇက်ကနှစ်မှတ်ကိုနောင်က၆မှတ်ဘောပလာတို့ပြည့်တယ်ရပါအဲ့ဒါမင်းတို့တော့ရှင်းတော့လေရှင်းပေါ်တက်လာမယ်ဝေးရရဝေးပါတယ်ဖေးပေးရပါဖေးပေးရပါဒီမိလေးရဖေးပေးရပါနော်ဒီမိလေးရသပိတိရှေ့ကုတ်ဖေးဒီမိလေးရဖေးပေးရပါနော်ကျေးဇူးပါကိုကြီးကိုသိန်းတော့နော်တစ်တောင်းနဲ့တန်းတူလေပြေလို့ရှယ်ပြရပါအောင်နော်ပြေတယ်လေမလို့ပါကိုနောင်ဦးသားမြန်မာကောင်းပါလေဝေးပါပါနော်ကောင်းနေကိုနောင်သူကကောင်းပါလားဝေးပါပါလေကိုရရှေ့ရဝတ်တော့ကသူကလောင်းသားလို့ပါနော်ဟိုရှေ့ရဝတ်တော့ကပါလေတဲ့လုံနေဆယ်အောင်ကီလီမီတာကြီးဘာနဲ့တဲ့လို့အဲ့ဒါရင်ပါဘူးအဲ့ဒါရှေ့ခဲ့ပြီအဲ့ဒါရှေ့ခဲ့ပြီအာပေးလိုက်တော့ကောင်းပါလေအေးစောလေအေးစောနေရာတော့အေးစောဘာမှမဟုတ်ဘူးရှက်ပဲရှက်ပဲလို့ကောင်းပါရဲ့နော်မဖတ်တော့ကြီးရများတော့နှစ်ယောက်လုံးကရင်းခုံနေပါရဲ့နော်ရှစ်တူးပါနော်ကိုနေဦးစာမြင်ပါကောင်းပါတယ်ကျင်းခေါ်သွားတော့ကောင်းပါတယ်ဒီကွန်းနဲ့ဆက်ပြီးတော့ဒူးနဲ့ထောင်ပြီးတော့ခွာပုတ်သွားတော့ကောင်းပါရဲ့နော်မဆက်ကလေပါလေကိုကြီးကျွန်တော်ဘဝနာမခတ်တတ်ပါဘူးကောင်းပါလေငါဇက်ထိုးတော့ကောင်းပါနော်1 or 3 3စပါကောင်းပါလေကိုနှောင်းဆယ်လာကောင်းပါလေနော်ကိုနှောင်းခါမီတိုက်သွားတာဟုတ်ကဲ့မျက်သူမလျှောက်ပါနဲ့လို့တဲ့ဟုတ်ကဲ့ပါမျက်သူလို့ကြာရှိတို့ပြောထားပါရယ်နော်မျက်သူလို့ကြာရှိတို့အမအသားမဲမဲနဲ့ငိုလို့ထိုင်နေတဲ့တယောက်တို့ကိုပေါ်တက်တို့ဖယ်ရင်နာပါလေဟဲ့ဟဲ့အဲ့အောက်ကသွားပေါင်းသွားဟာရဟိုအနောက်သွားတော့မဟုတ်ဘူးအဲရောက်ဖက်စင်တာအချက်အချက်ဘာလို့ပြည့်ရလဲမလားကွာရေ20ပြည့်ရလဲဘုသူကြီးကိုကြီးမို့တာမဖြစ်ပါဘူးဘုရားမှဖတ်မရပါဘူးနော်ဘုရားမှတ်လာတယ်ဘယ်လိုဖတ်မရကောင်းပါလေကိုငါဇက်ဆယ်သွားတာရှင်ပြန်နဲ့ဆယ်သွားတာကောင်းပါလေ
ကိုငါသက်ခြေပန်း30ဝါတာကောင်းပါရဲ့နော်ကိုစေးတဲ့ဆေးတယ်ဆေးတယ်ဖိုးစစ်ပါကောင်းပါလေစခေါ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 ကောင်းပါလေနော်ဝင်ရောင်းကြိမ်းကြိုက်ပါတော့ကောင်းပါလေဟိုစီကိုကြီးရှင်းပါအောင်နော်ဤသူ65ရောက်ရှင်းပြကြပါအောင်နော်ဘိုးလို့နော်ကောင်းပါလေအာကိုငါကိုငါဇက်ဖွားလဲကောင်းပါနော်ပြောင်းကျူသင်္ကော်ကြီးဖွားတော့ပါတော့ကောင်းပါနည်းနည်းဆက်နေနော်ဟေးကျွန်တော်ပြလာတယ်ကိုစစ်ပါဟာပြက်ရှင်ကိုငါဇက်ဆယ်ဝါတော့ကောင်းပါလေကိုကိုရှင်းလမ်းမရှိနေလမ်းမရှိနေလူတားလမ်းမရှိနေဘာမှမထိုးရသေးကိုရွှေ့ထားယူဟုတ်ကဲ့ပါရှေ့ရဖယ်ရမှာပြရုတ်ပြက်တယ်။ဟောကြာရှေ့ဖယ်ရ။အဲ့ဒါတိုင်းရနောင်ရ။နောင်ရ။နာစီကဲနှကလုံးစီကဲ။နှကလုံးစီကဲဟဲ့။ဒီကောင်ကြီးလေဘေးကြီး။ကိုယ်နဲ့မလုံးနဲ့ရေးသားလိုက်ရေးသားလိုက်။ငါတော့ရောင်းမယ်ကော။ဒါပဲငါတော့ရောင်းမယ်ကော။ဒါရှေ့ကိုတိုင်ပေးပါတဲ့။ဒါရှေ့ဖယ်ပေးပါတဲ့။နှကလုံးစီကဲမရှိတော့ဘူး။ဘယ်လိုလဲ။စိတ်ကြောက်ပါတော့။ဘုရားသောက်တယ်။ဒီတောင်ကိုဘုရားသောက်တယ်။ဘာလို့လဲ။ဘာလို့လဲ။ဘာလို့လဲ။ဟုတ်ကဲ့ပါကျဆစ်ကိုဖယ်ရမ်းရပါနော်ကျဆစ်ကိုဖယ်ရမ်းရပါရှေ့ရရုပ်ထုဆုံးတဲ့ကောင်နဲ့မြတ်သူတို့ရှေ့ရအမအိမ်ဂျေကန်ကြက်ကူလောက်တင်ရဟိုကြီးအသားမဲပါဆိုသပင်ဝါရပြီနဲ့ကျုံနဲ့ဟတ်နေရပဲအဲ့လိုရုပ်ဆိုးတဲ့လူဒီမှာအပြင်မှာကင်မရာတော့မလိုပါအပြင်မှာဘူးရုပ်ဆိုးပါတယ်အဲ့လူကစေဩပါမဆက်ထားပြန်ပါနော်စေဩတော့ဝေးလေးပါကွာကောင်းပါတယ်ကောင်းပါတယ်ငါဆက်ထားပြန်ကောင်းပါတယ်နော်တော့ဝေးလေးတလက်မသာတော့ရောမဝေးဘူးကောင်းပါတယ်နော်ไอ้เท่มาเจอออกมาเว้ยเนาะเจอออกมาเว้ยอะไรๆยี2000 2000มาบีจี้ไปเนี่ยสุดแล้วจี้ก้าวไปเนาะพี่กวยอ่ะตัวเนี้ยจี้ตลอดก้าวมาเนาะวันๆกวยคุณนันอุ๋ยเนี่ยคุณกระแซเนี่ย2ภัทรอยู่โทကောင်းပါလေထောက်တိုက်ွားတာဟုတ်ကဲ့ကိုကြီးကိုစီစီမှတ်ကြည့်ပါပါရနော်အောက်ရောင်ထွက်လို့လို့ဆိုပြီးတော့ဘေးမှာထုတ်ထားပါရနော်ရှင်းမွေးအောင်မထက်ခိုင်းတော့ဘူးစစ်အော်ပါအားလာပြီကောင်းပါလေနော်ပြက်ရှင်းပြပါပါလေပြီးလာပြီးတော့ပြက်ရှင်းပြပါပါလေကိုကြီးကအဲ့ဒါနဲ့ခဏနဲ့ကြာရှင်းခေါ်တော့ပါတယ်ရှင်းမနေတယ်ကောင်းပါလေကိုနောင်ကိုနောင်တို့ကကောင်းရတဲ့ကိုဝင်သက်လက်မိရတဲ့အစဲမိရောပြန်ပါလာပါရနော်ဆက်ရစ်ကြီးများတော့နှစ်ဖက်လုံးတော့လောပြီးတော့လောနေပါတယ်ဆစ်ဆဲဘဲမှာနော်စာပင်ချိန်ဆစ်ဆဲဘဲမှာနော်ကိုရေးပေးလေးကိုရှဲပြီးပါအောင်နော်ပြည့်စုံ83ရောက်ရှဲပြီးကြပါအောင်အာဒီပိုင်းလေးကြောက်ကြည့်ရုပ်ဆိုးဆိုးတဲ့လူတွေဖယ်ပေးပါတဲ့ရုပ်ဆိုးကိုကိုရုပ်ဆိုးမှန်းသိရင်ဖယ်ပေးရစမ်းပါစစ်ဆဲဘမှာကောင်းပါတယ်ကိုငါဇက်ထိုးရတယ်ကောင်းပါတယ်ကိုနှောင်းစရာကောင်းပါတယ်မိတယ်ဟာကောင်းပါတယ်နော်ကောင်းပါတယ်နော်ကိုငါဇက်ထိုးရတာကောင်းတယ်လုံးကိုနှောင်းစရာချစ်ကနေထိုးစေရတာကောင်းပါတယ်နော်ချေဝတ်တော့လေဘာလို့တောင်းလဲအင်ဂျီနဲ့ဝတ်တော့ဘာလို့တောင်းလဲအပီယာပလင်းကင်ပြောတဲ့အယောင်ထွက်တဲ့ဟာမလုပ်ပါနဲ့အဲ့လိုကိုရရလေမေ့ွားလို့ကျေးဇူးပါပဲနော်ကိုစီစီနော်အေးစရိုင်းလိုက်ပါဖြစ်တယ်မေ့ပါနဲ့ဂျပန်ရှိပါဘာဖတ်နေလဲလောင်းလဲရှိရလေရှိရပြီးကောင်းပါကောင်းပါလေလိုင်းကတ်တွေနှစ်ယောက်လုံးစင်းစော့စိတ်ညာပဲဝမ်းဝမ်းတော့ကောင်းကြပါသလိုမကြည့်ပါမကြည့်ပါမကြည့်ပါဟုတ်ကဲ့ကိုကြီးအလေတကြီး2000 2000ပါနော်ဘေကြီးနဲ့ပါလဲဆိုကြီးကောင်းပါရယ်နော်
จะชิเผยว่าเด็กจะชิเผยว่าเด็กไอ้ห่างจะชิเผยเด็กก้องมาเลยกูเงือกกูเงือกก้องมาเนาะกูเงือกก้องมาเลยแต่ชิการ์ดยังทับบาเนาะปีจีบาปีจีบาตัวตั้งโอ้ยติงทางเราพี่เลยจ้ะเนี่ยโอเคเอางั้นกูติบาตัวเราตอบอยู่มือหนีไปเนาะอ๋อก้องมาเลยก้องมาเลยนับพลังก้องมาเลยนานาวิโรนานาวิโรกูนั่งกูนั่งใครมาช่วยนานาวิโรอ้ามอยู่เรื่อยๆก็หนาวบ้ามาอุดมีเนี่ยบ้ามาเอาเนี่ยมาเนี่ยไม่ใช่ว่าสอนายเนี่ยนับก้อนเนี่ยนับพลังก้อนเนี่ยตอนนี้มันไหนตัวเล็กๆยังไงกูเล็กๆยังไงสอแต่เชื่อเพื่อนพี่บาร์เด็ดเยอะดูเพื่อนพี่บาร์เด็ดก้อนเนี่ยยกสู้เนาะยกสู้เราเชื่ออะไรกูเนี่ยก้อนมาเลยกูเนี่ยงูว่าละที่บอกว่าดีกว่าเนาะกูมาจะอยู่เชื่อในเวียดนามตัวไหนจ้ะที่บอกว่าดีกว่าเนาะအခုတော့မျက်စိနှာသက်သာပါပါပြီနော်လှုပ်ဆိုးဆိုးနဲ့လူတွေဖယ်ပါပြီဆိုတော့ကိုရှင်ဟိုကကိုရှင်ဝင်းအောင်ကြီးပြပါတဲ့ကိုရှင်ဝင်းအောင်ကြီးပြပါတဲ့ဒီဘက်လှည့်ပြီးတော့အဲကိုရှင်ဝင်းအောင်ကြီးပါတယ်ကိုဝဲလူဒီဘက်ကြီးပါအောင်နဲ့ကိုဝဲလူဟိုလူကြီးရောကြွတော့ရှိရတယ်တော်တော်များတယ်လေလောက်ပါနဲ့အဲ့လိုမပြောပါနဲ့ကိုရဲဒီမှာလိုက်ရှိတယ်ပြေးပါ H7 မှာကောင်းပါတယ်โอ้ยဘယ်လိုကြားလဲလိုယူเข้ามาเลยโอเคกูชื่อว่าเป่งเนี่ยเว้ยเนาะเลยโอเคป่ะตลอดเลยยกสู้เลยกูชื่อว่ากูจะดีอ่ะโอเคป่ะกูจะกูเป่ดิช่วยไปบ่เนาะအာဘရိုဒတ်ဝါပါတယောက်ကြီးကျွန်တော်တို့ဘရိုဒတ်ဘရိုမိမန်တန်းရှုံးပြီးပြတာလဲလူတဲ့ကောင်လေးသွားစီရကြီးကြီးနေတဲ့ကျော်တီးဟာလာပေးလဲပါဦးလို့ကွင်းတစ်ခလေးမှာကြောက်ပါကျော်လူကျော်မချိုးချိုးကိုကြီးပေးလို့ရှင်းပြပါအောင်နော်ကိုကျော်တီးဟာအဲချိုးချိုးဘိုးတို့တက်ပွဲလေးရှိနေပါနော်အခုဆန်းနေတဲ့တက်ပွဲလေးအပေးကိုစောင့်နေပါနော်ညီလေးတို့ပြေးပါတယ်7လက်ပါเซเว่นแล้วป่ะเนาะกูจี้อยู่69อยากเซเว่นจะป่าวเนาะเซเว่นมาก้าวมาเลยเนี่ย2ฝั่งลงก้าวมาเลยโอ้ๆอ่าได้ๆได้มีมาอยู่มาได้มีมาอยู่มาถ้ากูอีกแค่ไปดูโหลขัดขึ้นมาเลยโอเคป่ะပြောไปป่ะเนาะกูไปดูโหลขัดขึ้นมาเลยเนาะกูชื่อวินอ่างไปไปป่ะแหละยกซูโหลแหละกูยกซูโหลแหละไม่จี้ยินเลยอ่ายกซวยก่อนดิเผยไกลน่ะยกซวยหลูอ่ะกองจี้น่ะเว้ยอ่าชื่ออะไรกวยตาเนี่ยอาโหอะติแล้วว่าน่ะกูเยบัวอะติกูเยเนี่ยอเปาะยังแม้ปะตะพี่หลุดไม่ออกเนาะ17มาก้าวมาเนาะ2บาลองเอ้เอ้มีวายอ๋อวิบาร์เลยวิบาร์เลยวิบาร์เลยก้าวมาเลยก้าวมาเลยนะครับลุงไอ้เนี่ยกูเย่นี่เรายกโชว์ล่ะกูเย่เฮ้ยนี่กูเย่ฮะกูเย่ตาเปล่ากูเย่ก็ก็ส่งในกองด้วยเนี่ยในติขันนั้นโอเคไปแท้ไปมาดิไปบันเนี่ยไปแท้ไปมาเนาะกูเนาะกูตาอีกูตาอีอูตาอีไปแท้ไปมาเนาะกูตอกกูจะกูไปมาเลยกูตอกกูไปมาเลยเนี่ยชมบุรีมาป่ะเนาะชมบุรีกล้วยมาป่ะเนาะเดี๋ยวเย็น2000มาเนาะဟုတ်ကဲ့နှစ်ပွဲဖြစ်ပါနော်ကိုစားကုံကျော်ကုံကျော်နှစ်ပွဲဖြစ်ပါနော်ဥမာပြုတ်စားပြုတ်ဟုတ်ကဲ့တဲ့ဝဲတူနဲ့ကိုဝဲတူနဲ့ကိုရာဝတီနှစ်တောင်ပေးရင်ခတ်ရှင်ပါတယ်တဲ့ကိုဝဲတူနဲ့ကိုရာဝတီနှစ်တောင်ပေးရင်ခတ်ရှင်ပါတယ်တဲ့ဝဲတူလည်းပါတယ်နော်ဝဲတူအတူရတယ်ကွာအကျက်လားကိုစီကိုကြီးမလုပ်ပါနဲ့နော်ကိုကြီးနော်
ကျွန်တော်ဝမ်းဝမ်းနာမခတ်တတ်ပါဘူးဘန်းစားပဲမှာသေရောပါနော်တာပြည့်သေရောပါနော်ကိုတက်ကိုတို့ကိုတက်ကိုတို့ဘယ်မှမသိပါဘူးနော်တိုက်ယူညမှမသိပါဘူးဝေးပါလေကောင်းပါလေထိုးကကောင်းပါလေနော်ဝေးပါလေအဲ့တော့ကောင်းပြီအောင်ပါနော်ပုံနှောင်းစားပဲမှာကောင်းပါလေဆက်ပြန်ဝမ်းမှာဟဲ့ကြာတောင်းငင်းနဲ့ဝမ်းဆက်ကြပါလေလောက်ပါနေဘူးရေကျွန်တော်မခတ်တော့ပါဘူးမောင်ကြီးအေးစတဲ့မကြီးအဲ့ဝမ်းမှာကိုငါးစားစားပြန်ပါနော်အဲ့ဝမ်းမှာနော်ကိုပါကြီးပွဲကိုပါကြီးရောပွဲရှိဘူးလားတဲ့ဟုတ်ကဲ့ကိုပါကြီးတို့မလာပါဘူးနော်ဒီကိုပါကြီးတို့တော့ကိုရှင်းဝအောင်လို့ပဲလာပါရဲ့နော်မာတော့ပွဲရအများကြီးမှာပါမှာကိုစိုးရမျိုးတို့ကိုဝဲလူတော့အများကြီးရှိပါရဲ့နော်အဲ့ဝမ်းမှာအောင်းတော့ဝင်ကြီးလေးအားတမိုးပဲတမိုးချစ်လို့လို့နိုင်ဝမ်းပါအဲ့ဒါပဲအကြောင်းမှာလိုင်းအောင်လုပ်ရတယ်ဝဲတဲ့စိတ်ကြီးများဟာလိုင်းအောင်ခေါ်တယ်လိုက်တယ်ပါလို့ငေါချာနိုင်ဝမ်းပါတက်စီရတက်စီရတော့ရှောင်းတာဝယ်လို့ပါရှုပ်တော့ရှောင်းတာလေတဲ့လေတဲ့ရနှလုံးနဲ့ဟာမနော်ပြင်းကြီးနဲ့ပါနဲ့လင်းအောင်တော့ဖြစ်ပါနော်ဒီဘွယ်နော်စင်ကြီးတယ်မူအဓိကပဲလေနိုင်ဝမ်းမှာကောင်းပါလေကိုနောင်ထိုင်ပြီးတိုက်ပါကောင်းပါလေဟုတ်ကဲ့ဘိုးတို့လိုင်းလွှင့်မင်းနဲ့ကျွန်တော်ပါကျွန်တော်တောင်းခဲပါနော်ပြောနေတယ်အခုလိုင်းလွှင့်မင်းနဲ့ကိုတောင်းခဲလားဆိုတော့ဟုတ်ကဲ့လို့ပြောတာဒါပြောလို့ဟုတ်မှားဟာကိုကလားဟုတ်ကဲ့ကျွန်တော်စင်သွားတယ်မှာကျွန်တော်ရုပ်ရှော့ဆုံးပါနော်စင်သွားရတော့များရုပ်ဆိုးပါတယ်ကိုတောင်ရဲ့ကိုရဲ့နှစ်တုံးပေးလဲဆက်ရှင်ပါရဲ့တဲ့လောက်ပါနဲ့ကိုရဲ့ကျွန်တော်ဖိုက်တန်းဖိုက်တော့ပါတော့ယူမရပါဘူးနော်နိုင်ဝမ်းမှာစကေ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 ာကောင်းပါတယ်ဆင်းထိန်သွားတော့ကောင်းပါနော်19မှာကိုနောင်စာပင်မှာစီးမကြောပါဘူးနော်ကိုစီးနေတလန်းဝင်ပါရဲ့နော်စီးနေတလန်းဝင်ထိုးပါရဲ့နော်ယိုးထိုးပါကိုရဲ့ကိုသားကြီးဥဒယေဘာတားဆိုက်ဆိုတာလဲဘောနဲ့ကောင်ဘောနဲ့ကောင်ဟောကောင်းပါရဲ့နော်ဝင်းကျေရုပ်လို့ဝင်းမတော်လို့တောင်းနေတောင်းနေသူနဲ့ပြစ်ပါစေတဲ့ဒီဘက်ကဟုတ်ကဲ့မှဲ့ကြီးသေးပါပြီနော်အဲရုပ်ဆိုးသလားအမတ်ကြီးကအယောင်ထွက်ပါအထောက်နဲ့ဆော့မစော့ပါခေါင်းချလာပဲဆော့ကောင်းလိုက်တော့ကောဟောတိုင်းကောင်းပါလေငါဇက်ကလည်းဟေးဟေးဘောကျွန်တော်ကြည့်ပြောမယ်နော်အခုအဲ့လိုမျိုးငငမြင့်မြင့်ဟောပြီးနော်ဟောမတခုပြောပြတာကိုကျွန်တော်ပြောတာကျွန်တော်6ဆိုပြီးသွားပြီဟုတ်ကဲ့ဟောကျွန်တော်စမ်းနေမင်းတည်ပြီလားတောင်းရစားပြန်ပါဘူးလားကျွန်တော်ပွဲမှန်းခွာကိုရဲ့ရောင်းမယ်လို့ပဲကျွန်တော်ပန်းနဲ့ပြောပြလာပါတယ်ဒါရမိုက်ရတော့ဆက်လိုက်တော့ပြီလေဟုတ်ကဲ့ပါကိုရဲ့ဒါရမိုက်တယ်ဆက်လိုက်တော့ပြီတော့ရုပ်လဲစိုးပါတယ်ဒါရဆက်ကိုရင်မော်ရင်းတော့လောက်ဝမ်းပါငါးသက်စာပင်ပါ ring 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 အောင်းပါနော်ဝမ်းလက်ပါကိုနောင်စာပင်ပါနော်ဝမ်းလက်ပါကိုနောင်စာပင်ပါကိုဝဲသူဖေးပါတဲ့ရုပ်ဆိုးတော့ဖေးပါတဲ့ရုပ်ဆိုးနဲ့လူတွေဖေးပါတဲ့ကိုဝဲသူကိုရှင်းဝင်းဟာတော့ရုပ်ဆိုးပါရဲ့နော်နှစ်အောင်လုံးပါလဲပါလဲဟုတ်ပါကိုရှင်ဝင်းအောင်တော့ဒုစားဆိုရတယ်မိမရောက်ဆုံးတယ်လို့ရှိရလို့ပြောပါတယ်မရငယ်တယ်ငယ်တော်တွေတအားပါပဲလို့ပြောပါတယ်နော်သူကကိုရှင်ဝင်းအောင်တော့ဝမ်းလက်ပါဟဲ့ဖိနှမြွာတယ်ကောင်းပါတယ်ကွာလုံးဟိုကသက်တိုက်တာကောင်းပါတယ်နော်
ကိုသက်ကိုငါသက်တိုက်တာကောင်းပါလေကိုနောင်ဘိန်နဲ့မိွာကောင်းပါလေနော်ကိုစံနေတော့မလာပါဘူးကိုစီစီရေနော်ကိုနောင်ကခေါင်းတက်လာကိုနောင်ကခေါင်းတက်လာအခုဟုတ်ပါဘူးအဆုံးတက်ပါပဲဒါမဲ့ तू ကခေါင်းလေးပါလို့ရှင်းခလို့ရနေအောင်တူးလက်ပါကောင်းပါပြီကိုငါဇက်ပါရှင်းသုံးလုံးခေါ်ပြီးတောက်ရအောင်ကိုငါဇက်ပါနော်ကိုဝဲလူထွက်ပါတဲ့ကိုရှင်းအောင်ဖဲပါတဲ့ဟိုအိမ်ဝါနဲ့ကိုကြီးဖဲပါတဲ့အော်တော့ဆောင်းနာကိုကြီးဖဲပါတဲ့အဲ့လိုမလုပ်ပါနဲ့ကြည့်နေလူတွေသူများဘေယုံခံရင်ကြည့်နေလူတွေအအောင်မနောက်ပါနဲ့ကိုလူနော်ကိုဝဲလူကိုဝဲလူဆိုရင်တော့ကိုဝဲလူရောင်မထွက်ပါနဲ့တဲ့အဲ့လိုမလုပ်အဲ့လိုမပြောပါနဲ့ကိုလူနော်ကိုယ်တော့အောင်ရအောင်ပါဘုရားလောင်းလိုက်ခညာကဲခုနေပါနော်ကိုစောတဲ့ကိုစောရမျိုးဖေးပါတဲ့ကိုစောရမျိုးအကိုဖေးပါတယ်နော်အဲရုပ်စုဝဲလူတွေကိုဖေးပါတယ်နော်လက်တူးပါကိုယ်ကလက်ဆောင်ပါနော်ပေးလို့ရှင်းပေးကြပါနော်ကိုယ်ကကောင်းပါတယ်နော်ခြေလည်းကောင်းပါတယ်ကိုယ်ကောင်းလည်းကောင်းပါတယ်ပွဲကောင်းလေးဒီလိုပွဲကောင်းလေးများများလွတ်မိပါမယ်1 2ပါရှင်းပြရင်လည်းငါးဇက်ကိုလက်နဲ့ပေးခိုင်းပါကိုဟုတ်ကဲ့ပါကိုကိုပြောရင်ပြောလိုက်ပါမယ်နော်ငါးဇက်ရေးရှင်းပြရင်လက်နဲ့ပေးပါရယ်နော်မင်းကကိုရေးပေးလို့ရှင်းပြအောင်နော်ပေးတယ်လေမို့လို့ပါနော်ဒီပွဲကောင်းလေးကြည့်ရင်တော့အဲဆကရက်လေးလောက်ထားရေးရပါဒီဘာမှမလူမကောင်းဒီစိတ်2 1မှာပွဲကောင်းပါနော်ဒီပွဲကနော်ပွဲကောင်းပါပွဲကောင်းတော့ကြည်လေကောင်းပါတယ်နော်ကောင်းပါတယ်ပွားခွဲလို့ရတာဒါမဲ့ကွန်ဆာကွန်ဆာအောင်လာတယ်ဟုတ်ကဲ့စားခြင်းနေရာလှမ်းပူခြင်းလှမ်းပူရင်ကောင်းပါတယ်နော်ကိုနော်သုံးသိနေပါသုံးသိမှစီကနေနဲ့စားတာမြန်မာပြည်မှာနေမှာတောင်းစားနေတော့မှစီကနေနဲ့မှမကြည့်ရင်မစားဘူးကိုရှိဝင်းအောင်ပဲပြပါတဲ့ဥစားနောက်ပြီးတော့ဥစားကိုစောကြမျိုးဖယ်ပြပါတဲ့ရုပ်တော်ဆိုးလို့ရဟိုအောင်အောင်ကျေးဇူးပါတယ်နော်ကိုကြီးနော်ကိုပြေးလေးဆဲပြပါအောင်နော်ပွဲကောင်းပါနော်ဒါကြီးလည်းကောင်းပါတယ်နော်ဒီပွဲကောင်းပါတယ်2 1ပါ2 1ပါကောင်းပါတယ်ရုပ်တော်ကဥစားခေါ်ရတယ်ကောင်းပါတယ်ရှင်းကြံ့ရုပ်ခေါ်ရတာရင်နစ်နေပါတယ်ရင်နစ်နေပါတယ်လိတ်ပလက်လိုက်ကိုနိုင်ဦးရင်နစ်နေပါရဲ့နော်နောက်မှာပိုင်းမြန်ငါးပေးဆက်ပါကိုကြီးနော်ကိုဖယ်လေးကိုကြီးချင်းရွှေချဲပေးလေးကိုချဲပေးပါအောင်နော်ပိုင်းမြန်ငါးပေးဆက်ပါကိုငါသက်စားပြန်ပါနော်ကောင်းပါတယ်ကိုနိုင်ရှင်းအပြစ်ထူကကောင်းတဲ့လုံခုပါတာညာလမ်းဆွဲခုပါတယ်ကောင်းတယ်ကောင်းပါတယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါအခုရေနို့အခုနို့တလုံးလာပေးတိုက်ပါအောင်နော်ဒီတော့ရင်တော့ရှင်နို့စာနဲ့နို့စာနဲ့နော်အခုနော်ဒါပြောတာပဲနော်အခုကနော်ပေးလို့ချဲပေးပါအောင်နို့တလုံးလာပေးတိုက်ပါအောင်လို့ဟုတ်ကဲ့နောက်ပွဲတွေရှိပါပြီနော်နောက်ပွဲတွေပွဲကိုကြာရှင်းနဲ့ကိုရှင်းမအောင်နဲ့ဝမ်းဝမ်းပွဲရှိပါရဲ့နော်ရိုးတစ်ပွဲအိုးပန်းတစ်ပွဲအားပဲနဲ့စာပြုတ်ကိုရှေ့မကြည့်ကြပါစာပြုတ်ကိုအဝင်မထိုးကြည့်ပါနော်တို့နှစ်ယောက်ပွဲရလဲလာမင်းကြီးတဲ့နောက်ပွဲရှိတာဟုတ်ရနော်ကိုနော်ပွဲကောင်းနေရှိပါနော်ဒါတိုင်းပေါက်ခေါ်ထားပါနော်ချင်းသမားတိုင်းပေါက်ခေါ်အောင်တိုင်းပေါက်ခေါ်ထားပါနော်ဒါသူကနှုတ်ကြိုက်ဟုတ်ကဲ့ပါကိုကြီးနော်ကိုကြီးကတအားပြောတာနော်ကိုနော်အခုဒီမှာဒီနေ့မလိုက်တာဘူးလားကိုရှေ့မအောင်တော့လာတယ်ဟုတ်ကဲ့ကိုကြီးမပြားသေးဘူးเนาะကိုစံထွန်းကိုကြီးပြန်သေးပါဦးเนาะဒီလိုဒီညဒီမှာချုံမလီမှာအိမ်မှာပါเนาะချုံမလီသားညာမီကွင်းမှာတိုင်းနိုင်ငံမှာညာမီကွင်းငါယူရဲခက်လို့ရရဲ့ကွင်းမှာเนาะဒီမှာတော့တိုင်းနိုင်ငံခက်ပြရဲ့ကိုနိုင်ဦးတို့ဘာလို့လဲရှိပါတယ်ပြီးွားရင်တော့ကြည့်ရကောင်းပါရဲ့เนาะအဲ့မီရိုးတို့ဝဲလူခတ်မလားရိုးတို့လည်းမခတ်ဘူးဟုတ်တယ်မရှိလို့မလာဘူးတဲ့စုနေတယ်ဟုတ်ကဲ့ပါကိုကြီးဒါနောက်တယ်နောက်ကွာနော်ဟိုကစိတ်ဆိုးရယ်ကွန်မန့်ဖတ်ပြီးလို့စိတ်ဆိုးစီရယ်နော်အဘေးအစမ်းပါရယ်နော်
ကိုနန်ဦးစာပေမှာကိုငါဇက်ကိုနန်ဦးပါဟိုဘက်ကစာပေထိုးရတော့ကိုနန်ဦးပါဒီဘက်ကကိုငါဇက်ပါမကရေးမကချိုးဒီဘက်လိုက်ပါအောင်ဟာသူတို့တက်ကိုအုံးနေချပါဘော။အော်။ဒီတိုင်းနဲ့အုံးချပေးရမှာ။နှုတ်ရှာရင်လူလည်းမသွားနဲ့။ပြင်များပြင်များဝဲတူကတော့ပြင်များဝဲတူကတော့အကုန်ဆိုင်ကုန်နေပါတယ်နော်။ပြင်များဝဲတူကတော့အဲ့နိုင်ငံမှာပြင်များနဲ့ဆိုင်ကိုဝဲတူဘူးသူမမဆော့ပါနဲ့။ရင်းလို့။ရင်းလို့။ဝဲတူပြင်များနဲ့ဆိုင်ထိုင်းနိုင်ငံမှာဘူးသူမမဆော့ပါနဲ့နော်။တော်တော်အကျင့်မကောင်းပါဘူးအဲ့လူက။လူလည်းတိအောင်မအောင်ရိုက်တယ်တိအောင်။ဟုတ်ကဲ့ပါကိုကြီးနော်။တူဝမ်းမှာကိုနန်းဦးစာပင်မှာဦးမဇက်ပေါင်းပါတယ်။ကိုမဇက်စာပင်မှာ1 2ပါနော်ပွဲကောင်းပါနော်အာလေတဲ့ရင်း1000 2000ဘေးချင်းတွေပါလဲဆိုချီကောင်းပါဒီပွဲ1 2ပါကိုမဇက်စာပင်မှာကောင်းပါတယ်ကိုလုံးရှင်းခေါ်တတ်ပါတော့ကောင်းပါနော်ကောင်းပါတယ်2 1မှာကိုနှုံးစာပင်မှာကောင်းပါလေကွာဆောက်သွားတာကိုမဇက်ကလည်းရှင်းခုသွားတာကောင်းပါလေဟာဟေးမတီးဘူးအေးကောင်းပါလေကွာဟုတ်ကဲ့ကိုတရေကစူပါမူလီမှာပါနော်ဝင်နော်အဟုတ်တယ်အကိုဝဲတို့ကပြန်လာတယ်သွားပြီးကိုဝဲကိုဝဲထက်နဲ့သွားဆောက်မှာပါသူ့အစင်ကတတိယဝမ်းပါကောင်းပါရဲ့နော်ဘုံမသက်စာပင်မှာဝမ်းဟုတ်ပါရှင်းတက်သွားတာကောင်းပါရဲ့နော်ကိုရှိဝင်းအောင်ဖေးပါတဲ့နစီနောက်လို့တဲ့ကိုကြည့်ရတာစီမေးရဖေးပေးရပါစီမေးလေးရဖေးပေးရပါအဲ့ဒါညောင်းလာပြီကွာစီမေးလေးရဖေးပေးရပါတဲ့စီမေးလေးရဖေးပေးရပါဝမ်းဟုတ်ပါကိုငါသက်စားပြန်ပါနော်ဟာခြေကနဲ့ဆဲပါကောင်းပါလေဟာဟာမိရကောင်းပါလေပိုက်တရက်ထည့်ပါပါတယ်ကိုနှောင်းကတော့ပိုက်တရက်ထည့်ပါပါတယ်ကိုငါသက်ဆဲပါလေကောင်းပါလေကိုနှောင်းဆဲရလေကောင်းပါလေကိုနှောင်းအဆုံးသက်ညံ့ပါပါတယ်နော်အမေညူကိုလည်းကောင်းတယ်ကွာတူဟုတ်ပါဟုတ်ကဲ့နောက်ပွဲဘယ်သူတွေလဲကိုလည်းတော့မသိတော့နော်ဆက်ပွဲဖြစ်မှာပါနော်ကိုနော်ကောင်းပါတယ်ကိုနောက်နောက်ကိုချိုးမလို့နဲ့ရှေ့ကိုဘတ်သွားတာကောင်းပါတယ်နော်ကောင်းဟုတ်ကဲ့ကိုရေမရှိပါဘူးနော်ဒီလေးပွဲကိုဝဲတို့ဖဲပါတဲ့ကိုဝဲတို့ဖဲပါတဲ့ဟုတ်ကဲ့တော်တော်ကောင်းနေတယ်ကိုစီစီနောက်တယ်နော်ဟယ်လိုကိုဝဲတို့ဖဲပါတဲ့ကိုဝဲတို့ကိုဝဲတို့ရုပ်ဆိုးဆိုးလားအဲ့လိုအတန်ဆိုးကြီးနဲ့မနှိမ့်ဆက်ပါနဲ့တဲ့ဟုတ်တူပါနော်ဟုတ်တူပါကိုနန်းဦးစာပင်မှာဟုတ်တူပါမကတော့ဟုတ်ပန်တူရင်စင်းပါတော့တစ်ခေါက်ပဲစင်းတာပါကိုဝဲတူဖဲပါတဲ့ဖဲကိုကြီးမြင်ရအောင်ကိုရက်ွယ်နေဝဲကြီးဝဲကြီးဝဲကြီးလို့ဟာကောင်းပါတယ်တက်ချင်းဆွဲသွားတာကိုနန်းဦးတက်ချင်းဆွဲသွားကောင်းပါတယ်တက်ချင်းဆွဲပြီးတော့ကောင်းပါတယ်နော်ဟုတ်ကဲ့ကိုဝဲတူကတော့အတိုင်းပါပဲနော်သူကတော့များတော့ပါပဲကိုစောထုံးရင်ဖင်ရတာမဟုတ်ပါဘူးနော်။ why ဒူပါကိုနန်းဦးစာပင်ပါကိုနန်းဦးစာပင်ပါ။ဟာကောခွဲသွားတာကောင်းပါရဲ့နော်။ 2 point ပါနော်2 point ပါ။ကောင်းပါရဲ့။ကောင်းပါရဲ့နော် 2 point ပါ။ကိုရေပြေးလေးဆဲရကြပါနော်69ရောက်။ကိုရေပြေးလေးဆဲရကြပါပွဲကောင်းပါနော်။လေတရေး2000 2000ဘေးကြီးနဲ့ပါလဲဆိုရင်တပွဲကြီးကောင်းပါတယ်နော်ဒီပွဲရဝမ်းဝမ်းပွဲကောင်းပါဆေးပေးကြပါအောင်နော်အကိုနော် 2 point ပါကိုငါဆက်စားမယ်နော်ဘယ်ဘက်ကိုလေးလန်တင်ဘူးကိုဘက်ကကိုနန်းဦးပါဒီဘက်ကကိုငါဆက်ပါနော် point သားစားမယ်တဲ့ကိုဝဲပြီးတော့ point သားစားမယ်ဖင်ရခဲခုနေပါလေအရက်မူးနေတယ်လားတဲ့ဟုတ်ပါဘူးရေနော်သူကမူးပါဘူးသူကအတိုင်းပါပဲနော်ကိုတတကိုရေးဆဲပြပါအောင်နော်ပြည်သူတရားနှစ်ယောက်ဆဲပြပါအောင်နော်ပွဲကောင်းပါနော်ကိုနန်းဦးစာပင်ပါနော် point 2ဖြစ်သွားပါပြီဟုတ်ကဲ့ပါကိုရေးဟုတ်ကဲ့ဆဲပြဘီယာတိုက်မှာပါကိုစော်ထက်ရေးဟေးဆဲမျိုးပြန်ပြီကောင်းပါလေကောင်းပါလေ
ကိုနောင်းစင်းစဲမိနေပါနော်တယောက်ကြီးကိုဟုတ်ကဲ့ပါကိုကြီးကိုတတရေးကျေးဇူးပါနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါပွဲကောင်းနေပွဲကောင်းနေကြည့်ရင်တော့ဒီပိလေးကိုလမ်း subscribe လေးလုပ်ပေးထားကြပါ2 point ပါဝေးပါတယ်ကိုငါသက်စာပင်ထိုးရဝေးပါတယ်နော်ညာလိုင်းအောင်ဖြတ်ထိုးတော့ကောင်းပါတယ်နော်ဝေးပါပါတယ်ကိုနေဦးစာပင်ပကိုကြလည်းမရဲကိုကြလည်းမရဲဒီတဲ့ကိုကြလည်းမမဒီရောအဲ့ပါရင်ပြနေရှင်းရှင်းရပွန့်တူပါပွန့်တူပါနော်ပွန့်တူပါကိုငါသက်ကောင်းပါတယ်ရှင်းပါပါတယ်တရေတော့မလာပါဘူးနော်အကိုကြီးနော်တရေတော့မလာပါဘူးတရေတော့မလာပါဘူးနော်အကိုကြီးနော်2 point ပါကိုုံသက်စာပြန်ပါနော်အကောင်တွေသွားမောင်းထုံးမှာကွာပေါ့ပေါ့မရှိဘူး2 point ပါ point 2ပါကိုနောင်စာပြန်ပါနော် point 2ပါကိုဖယ်ပြအောင်နဲ့အကိုကြီးဖယ်ပြအောင်နဲ့အော်တို့အမဲနဲ့အဲ့ဒီနေနဲ့ကိုဖယ်ပြအောင်နဲ့တရေတော့မလာပါဘူးနော်ไฟเตอร์อะยังลงไม่ซูรอบาเด้ဟုတ်ကဲ့ပါเดี๋ยวတော့မလာပါဘူးကိုကြီး1 2ပါဟာကောင်းပါရှင်းခေါ်ပါလားကိုငါဇက်ကရှင်းခေါ်ပါကောင်းကိုငါဇက်စာပြန်มา2 point มา2 point จ้าละနေပါဘီဆက်လက်ညောင်းနေပါဘီလို့ကောင်းပါလား2000 2000လေတဲ့ကြီးဘေးကြီးနေပါလို့ဆိုကြည့်ကောင်းပါเนาะဒီပွဲပွဲကောင်းတဲ့ပွဲပါနော်ပွဲကောင်းတဲ့ပွဲပါနော်ကိုငါဆက်စာပင်ပါ2 point ပါရှင်းခုလာပါပြီအော်ကိုငါဆက်ရှင်းပြန်နဲ့ဆယ်ပါတော့ကောင်းပါတာနဲ့အော်ကောင်းပါတယ်ကွာကောင်းပါတယ်ကိုငါဆက်ရှင်းပြန်နဲ့ဆယ်ပါတော့ဟုတ် point ပြောပါပြီနော်ကိုငါဆက်စာပင်ပြောပါပြီနော်ဟုတ် point ဟုတ် point ကိုငါဆက်စာပင်ပါဟုတ်ကကိုနန်းဦးပါနော်လက်တရေး2000 2000ပြီးကျင်းပါနဲ့ဆိုတော့ရှင်းတော့ကောင်းပါနော်ဒီကွယ်ကိုယ်ကကြည့်ကောင်းပါတော်လေးလေအဖကတောင်းတဲ့လူရောဂျင်တားခုန်နေပါပြီကိုယ်လည်း point ကိုကြားလာနေပြီရလည်းဟုတ် point ကိုမိလာလူနင်းနင်းဖြစ်နေပါပြီမိလာလူနင်းနင်းဖြစ်လာပါပြီအော်မိသွားပါပြီမိသွားပါပြီ point ကိုဆင်းသွားပါပြီကောင်းပါတယ်ကိုငါဆက်နော်ကြာကြီးကြည့်ရပါအောင်မယ်နော်ใจเสียบ่าวแม่ป่านเอาซินมาบาบีป่านเอาซินมาบาบีโอเคดีดาตอดเลยเนาะกูไม่ซัดเด้โอเคบ่ากูเนาะดีดาตอดเลยตรุนานาไอ้ป่วยกองปะทันเลยญาတော့ตรุอ่ะนานาอีซ่อดาบ่าเนาะกูမျိုးมิ้นหญ่นยีกูเย่ไปเลยซื้อบ่าวมาอะดิกูมิ้วฮะမဇက်ကြီးအခမ်းခမ်းမဒီပြီးရှင်းခုံနေရဲ့ဟာဟုတ်ကဲ့ပါကိုမြင့်မြတ်အောင်ရေဟုတ်ကဲ့ပါကိုကြီးနော်ပြေလို့ရှင်းပြပါအောင်နော်ဟုတ်တယ်လောဆင်းသွားပါပြီနော်ကိုငယ်သက်စာပြန်ပါနော်ဟုတ်ကဲ့ကိုမျိုးမင်းမထပ်ပါဘူးเนาะသူကွင်းချင်းမင်းလေသူမှအမမင်းကအမှတ်ကြီးပဲကိုအကိုနဲ့ရက်တော့ပြန်ကျင်ပါတယ်ဒီကောင်ကကိုကရင်တောက်ရှင်တော့ဒီမှာကိုကရင်ဒီမှာကိုကလမရှိပါရဲ့เนาะရက်တော့ပြန်ရင်တော့ကိုကြီးကိုကလမတို့ကိုရှင်းမအောင်လို့ရှိပါရဲ့เนาะရက်တော့ပြန်ရင်တော့ကိုเนาะအဆင်တောက်မလားအဆင်ရန်တောက်မလားတဲ့အခုဆိုင်ရောင်းနေအဆင်ရန်နဲ့ကရင်ဘုတ်ဩပါလက်ဩပါဘာတူစင်းပြီးတော့လက်ဩဖြစ်သွားပါပြီကရင်ဘူးလားကရင်ဘူးလားတဲ့အခုကရင်ဘူးတဲ့ကင်းပါလားမင်းတကယ်ချစ်တဲ့ဆိုင်နဲ့ဟာတကယ်ချစ်တဲ့ဆိုင်လက်ဩပါလက်ဩပါတကယ်ချစ်တဲ့ဆိုင်လေးရောင်ရှိနေကင်းဘူးကလက်ဩပါကိုကင်းဘူးရေကိုကြီးပြစ်လို့ချိန်ပါတော့လက်ဩပွဲကိုကြိုက်ကြည့်ရမှာပါနော်
关老欧巴搞嘛的呢北来呢我说回来了我在干啥呀的我问了我问了啥的我问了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 我能这么大我把你呢我能在现在出来的我要把你呢完了吧可以把我的钱嘛把我的把我的名字啊我也在这边逼他来着嘛啦过太 OK 吧过个了嘛有了走吧完了吧姑娘咋的嘛我把你呢没有要来又干你了呢帮嘛的好吧这是走了好吧我给你不给好吧这是走了过个了嘛都是走了他给他过不住过不住毛毛林过不住那这边没过阿姨呢阿姨呢干啥去呢啊压力阿姨压力过去过去走了吧过两个站了喂那龙猫吧喏我个在我一点都在这龙呢都啊拜龙拜来个拜点我吧喏我个在那龙猫吧的我能我们到我吧比好了吧喏我这么也挑战了我喏下一帮的我也喏我这么也下一帮我不也喏好了吧好嘛嘞公子喏你的牙是咱们洗头来的 OK 牙是咱们那天你还知道我们啥的要不然我们再跑呢我们老老不知道这样可以啊可以啊没那这边当然妈妈咱一边我们那这边那可能妈呢围住了那这边没路了可能妈呢围住了那这边没路了我太过了我也下一帮呢被人呢低了吧好了吧呢喂来来来高马的哇那把龙高马的高马的姑娘关了吧姑娘关姑娘在了吧呢你都看见我的西北的北吧西北的北吧西北的北吧西北的北北吧关了吧我能上面呢我能在阿妈那边东马拉不要来呢我能在阿妈那边我能在阿妈那边妈东马不要来关了老子没有东马拉我能在阿妈不要来呢那不关吧 OK 吧没人看到你我你还关我在你说不在地板上吗叫路吧呢那不坏嘛我们在啥地方呢高嘛的不能高嘛的不能看我 OK 我这个看门了好吧好老好吧也会呢好老的不能再坏看门了贵贵贵所以没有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 所以OK 吧姑娘奶奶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 奶奶奶奶姑娘奶奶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 奶